Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. ในวันนี้สิ่งที่ยากอิงกังอาวันในปีสงนมุโตตีละรวมยังกูขยิ้วสาวดีใจยังเชื่อปนามะโอกาตะกระโดดจูบีนิยามพิบยาปุโสกระโดดจาวาสุขมียาโอกาตะโอกาตะโอกาตะกายเกวสีเกมโนเกตัฟฟาโดตะเคเตโน อภิธุโกเปียวปาสีเจอจุงาปัจจมะดุเตยะตัตติยะตะเจนะเจตองเจมยออพะยายะระนาตะยะยะระนาตังกายะระนายะระนาเมตตังปาทะโกอายุอะติอะเลอะเมละสงโมยิชิโกปูโซ ผู้มีอาจารย์กระโดดไปจึงเบียร์กระโดดยาก็อจุอาจารย์อภิริวากระโดดมาเยบิสิบาเจนุโยมาบาวิปปิเตยาลีบาเยตนาเตยาอาปาโตมาคาคาเตเกลุญญีพิเวมัตเตยาโพเตยาในบันเตยาโตมิโกยาบาลุจึงเบียร์ ชิกุอัญญโนอปุโซอกุโนพะยะเตยะตังกายรณามยะตงบาโดนินตะกวาเสยะละมัมมีบาโดโกโยติญญโนละสมโมยะชิกุปุโซผู้เมียวมันละยอกระโดยายะตัวปุโซวันดับปนามาตะกิสากุโตกันสีระนาหลุดัญญายะโดดานะกุโตกันสีระนาสัพพิยะยะอะโดตีละกุโตกันสีระนา ปวามญาจายะโตภาวนากุโตกันสีระนาอีโตปองอะก้องญะโตกุโตสีระนายะยะโตจองมิมิโรโลลาอะตองตะอะปันเสยะโตสุโตสุญะโตนินภิสงภิละยังสาติยะสาหิโตตันตระวะสิญะโรอิกินยะกงยะฉุญะญะยะนิพพานฉันตามะโกลွယ်กุโตอะจิลิญญะโตติญญะโตภิมิมิโรอะติติชีเวทาติโพธิญะอะละโยสวา โกสีโกงะญะมาปุเลนัยนิผิดจะบาสีอะลุงสุไลปะอะหัมปันติเบสะทีละธัมมยาสามิอนุกะหังกะตะวาทีลันทีทะมีปันติทุติยัมปิอะหัมปันติติตระเนนะตะหะเบสะทีละ ธัมมยาสามิอนุกหังกตวาทีลันทีทะมีปันติตติยัมปิอหัมปันติติตระเนนะตะหะเปสะทีละธัมมยาสามิอนุกหังกตวาทีลันทีทะมีปันติยะมหาวดามิตังวดีทา Namo Tathā Bhagavato Arahato Sammāsambuddhassa. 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 Bhūtantaranaṅkhe sāmi, dhammantaranaṅkhe sāmi, tangantaranaṅkhe sāmi. Dhūtiyāmbi bhūtantaranaṅkhe sāmi, dhūtiyāmbi dhammantaranaṅkhe sāmi, dhūtiyāmbi tangantaranaṅkhe sāmi. Tadiyambi bhautantaranangi sāmi tadiyambi dhammantaranangi sāmi tadiyambi tangantaranangi sāmi.
Dharana gamanam paribhavana Bānādi bādā viramni dekhāpadānamādi yāmi Adena dana viramni dekhāpadānamādi yāmi Kāmetu meisāsārā viramni dekhāpadānamādi yāmi Mutawada viramni dekhāpadānamādi yāmi Turamiraya mesabhamadatthana viramni dekhāpadānamādi yāmi Khandangāpā yonam dayādhoti Amye Mashi Anay Saru Bharaga Sinye Asu Dokaru Bharaga Asu Maya Alodho Malai Ajaito Mapa Anadaru Bharaga Abhamadhi na tampadita Tatanaro ni natap ngaya chau set tong kunit Goza dagare datang tong ya shisa da kunit Piyadu lavi yo ngaya Karene Natong Nase Pini, January La Salia, Ingani Nya Jangala Yangon Dang Ditaji Debo, the Gomu Di Dong Mayune, Nasan Ni Yakwe Jeranabon Lamaji Tada Na Webon La Dama Yung Shi Dama Manda Adwenwe Wai wai le si du si dam ya i pin sama a chen si chim pa a ti dhamma ta pe nai ho cha a to lu mai ni pinya si khwe cha ni amiya ti te ya u zin no te dwi ti po go ga ro lu mai phe ti po go ga ro pinya si phe so pi ro pyo pi ro ni de Lumai sura zagalau ni pinyasi sura zagalau ni nesin nesin cha piro ni yare. Lumai ya pinyasi ya gu kwe cha piro di nai ne ni miya swapya palu hoja thadale sra tininya hoja jaya aung na jaya aung chinyo jaya aung. Hari diya ditana rogu uzin hoga nike ngaya thega. Engkaudara nike awen apa sadauka nipa ma la shire. Thana dautangu achikhan biro hoja dwama phipare. Lagaundaya ditanarogu mohoja jademi manaja jademi. Dhamma ditaka dhamma tami phitamure miya swafaya dakhengura miya jigom. Yodhi swashiko ujajaya phitamma dhvimbwe pwinle lai jaya aum. Pono bodaya dididam doyo damataya sam Damataya tando damandino adaranaya sam Nebudo nibanataya dam loka daranam nambi Yobodom daminyu bodam yadim Loka do dem do de dwi ko kwen liya re jem paya si gura miya ji diem. Pauda wa tisa liwa miya de ya gom. Piyata tene gura rin di mi na mo pi di pi ve la le yem. Pauda ya sa miya manda lu to mong du ru guru me yem di ba zi jin yu nga le ve. Dhamma-di-ti-ti-yum-ti-sa-li-va-mya-di-ya-go-ta-na-nya-da-ho-ja-ra-mu-ge-va-vi-vi Dhan-do-va-am-go-ta-na-lo-ng-tong-ma-pa-y-ma-y-go-ra-ra-yin-je-ra-mu-pi-vi-vi
ยามันดีติดยงดิสาลิบามยาเดียโกตนาญาดาวจารมุเกวาวิวิตันโตวามกิเลตาวะปุคะเตงโกรไอญิโดมุปิติปิเวลาเลยัง ธรรมทายาสาปยามานัลโลตองมองตุรกุรุมะยิงกิเลสาปุญญิงบาสิจิงจูงาละเปธรรมันติติติยงติสาลิบามยัตตยาโกตนัญญาตาโหจารมุเกวาเวปิเตนโนวาอกาลิกังกะยะจังโก แต่ละเท่าเจ้ากรรไกรกุมยอดดอมุปีดีพิเวอิตาเลยมเดรนายาสาพยามานัลุต้องมองตุรกุรุไม่เพียงกุมยอดปาสิจิงจูงาเลเปดัมมันดีเตติยงเดสาลิบามยาตยาโกตนาญาตาวจารมุเกวาบิบีเนบุโตวาม กิเลสตาปริณิพพังก็รอได้วินสันโดมุปีติภิเวตาเลยัมนิพพานายาสาปยามานัลุต้องมองตุรกุรุไม่เพียงกิเลสตาปริณิพพังวินสัมมาสิจิงจูงาละเวธรรมันติติติยงติสาลิบามยัตตยาโกตนาญาตาโหจารมุเกวาบิบีโลกะ กามารูปารูปาอุปวัตตุมหังอาทาจิโยมิโกยาสิปิโดมุโตตัมโบธัมตะเวญญูโบธะอมิยาติโลกาโตติมโดเปหาสิงโกรอมยาจีโกนะเมนะมามาโกนงนะลงตุมมาเปียงยะมังโกลยอ่อย กระดอยโยจุชิโคอุญญะอวากงอิเมสวาพะยาเมสวาพะยาลุไม้เนปัญญาสิขวัญชานีอมียาติเตยา ဘယ်လိုပုံကောမျိုးကိုလူမိုက်လို့ခေါ်တယ်လဲဘယ်လိုပုံကောမျိုးကိုပညာရှိလို့ခေါ်တယ်လဲဆိုတာဒါကအရင်စပြီးတော့သိရအောင်လူမိုက်ဆိုတဲ့မြန်မာစကားမိုက်တယ်ဆိုတာတရားဓမ္မများမိုက်မှောင်ခြင်းဆိုတဲ့အနေအထိပ်ပဲရှိတယ်ဦးဇင်းတို့တရားဓမ္မများအလင်းအယောင်မရှိဘဲနဲ့မှောင်နဲ့ ဆိုလို့ရှိရင်ဒီမောင်းနဲ့မဲမဲတဲ့မှာရှိပြီးတော့နေတဲ့အရာဝတ္ထုတွေကိုမြင်ခွင့်ရရလားမရဘူးเนาะအမှောင်ထဲမှာဆိုလို့ရှိရင်ရှိပြီးတော့နေတဲ့အရာဝတ္ထုတွေမိမိတို့မျက်စိနဲ့မြင်နိုင်စွမ်းမရှိဘူးအဲ့ဒီတိုင်းမှာဟောဒီပုံကိုတူတယောက်ဟာဆိုလို့ရှိရင်သူ့မှာမသိမမြင်မှုအမှောင်သဘောတရားကလွှမ်းမိုးပြီးတော့နေတော့ အကောင်းအဆိုးအကြောင်းအကျိုးကိုခွဲခြားပြီးတော့မသိနိုင်ဘူးဒီလိုပုံကောမျိုးကိုမြန်မာလိုပြောတော့လူမိုက်လို့ပြောတာမိုက်မှောင်ပြီးတော့နေတဲ့ပုံကိုအသိဉာဏ်အကြောင်းအလင်းမရှိတဲ့ပုံကိုဆိုပြီးတော့ဒီလိုဆိုလိုတာပေါ့နော်အဲ့ဒီလူမိုက်ဆိုတာကိုတရားဓမ္မများပါဠိလိုပြောမယ်ဆိုလို့ရှင်တော့ဘာလာဒီလိုခေါ်တယ်ဘယ်လိုခေါ်တာရေတော့ ဘာလာအဲ့ဒီဘာလာဆိုပြီးတော့ခေါ်ရခြင်းအကြောင်းတရားစကားလေးကိုလိုက်ပြီးတော့ပြောရမယ်ဆိုရင်ဘာလာဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုဘာလာလို့ခေါ်တော့ဆိုရင်တရားစကားကဘယ်လက်တီအတ္တတပ္ပလာသမတ္တိနာဇီဝတိတိဘာလို့ထွက်သက်ဝင်သက်မြှဖြင့်အသက်ရှင်နေတော်သူတဲ့နော် သူအသက်ရှင်ပြီးတော့နေတဲ့အတွက်အများကောင်းကျိုးဘာဆိုဘာမှမရှိဘူး။သူဟာလူရယ်လို့ဖြစ်ပြီးတော့လာတယ်ဆိုရင်ရှူဖို့ရှိုက်ဖို့ပဲတလောက်ဖယ်တိတတ်တဲ့ပုံကိုလို့ဒီလိုဆိုလို့တယ်။တိပင်ဘာမှမတိတတ်တဲ့ပုံကိုမျိုးထွက်သက်ဝင်သက်လောက်ဖယ်တိတတ်တယ်။
ထွက်သက်ဝင်သက်ဆိုတာကတော့တက္ကရမမြပုံမှန်အပြင်ပြောမှဆိုရင်တရိစ္ဆာန်နေလည်းပဲမသိဘူးလားသိတာပေါ့တရိစ္ဆာန်နေမြကြည့်ပါလားခွေတရိစ္ဆာန်နေမြရှုရှဲနဲ့ဆိုပြီးတော့နော်ရှုရှုရှဲရှဲနဲ့ဆိုပြီးတော့ထွက်သက်ဝင်သက်ကိုသူတို့လှုပ်ပြီးတော့နေကြဒီတိုင်းမဲ့ဒီပုဂ္ဂိုလ်ဟာဆိုလို့ရှိရင်လူရဲ့လို့သာဖြစ်ပြီးတော့လာတယ်တစ်ပြင်ဘာမှအကောင်းအဆုအကြောင်းအကျိုးကိုခွဲခြားပြီးတော့မသိဘူးဒီထွက်သက်ဝင်သက်လေးမျှလောက်သာတိတတ်တဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုဆိုလိုတာနော်ပုံမှန်ဆိုလို့ရှိရင်မနုဿလူဆိုတာဘာကိုခေါ်တာတုံးဆိုရင်အကျိုးရှိတာမရှိတာကိုခွဲခြားပြီးတော့တိတတ်တဲ့အတွက်ဒါမနုဿကုသိုလ်အကုသိုလ်ဆိုတာကိုခွဲခြားပြီးတော့သိတတ်တဲ့အတွက်ဒါမနုဿအပြစ်ရှိတာမရှိတာကိုခွဲခြားပြီးတော့သိတတ်တဲ့အတွက်မနုဿဆိုပြီးတော့ဒီလိုခေါ်ရတောတော်လည်းပဲဒီပုဂ္ဂိုလ်ကတော့လူရလို့လားဖြစ်လာတာအဲ့ဒီလိုအကောင်းအဆုအကြောင်းအကျိုးတွေခွဲခြားပြီးတော့မသိဘူးကုသိုလ်အကုသိုလ်ဆိုတာလည်းပဲခွဲခြားပြီးတော့မသိဘူးအပြစ်ရှိတဲ့လုပ်ငန်းပဲအပြစ်ကင်းတဲ့လုပ်ငန်းပဲဆိုပြီးတော့ခွဲခြားပြီးတော့မသိဘူးသူတိတာလေးကဘာပဲတိတော့ထွက်သက်ဝင်သက်လောက်ပဲတိတယ်တဲ့ဒီလောက်ပဲတိတဲ့ပုံကမျိုးကိုပါဠိလိုဘယ်လိုလဲတော့ဘာလာလို့ဒီလိုခေါ်တယ်တဲ့ပါဠိစကားကနော်နောက်တစ်ခုဘာလာဆရာဘယ်လိုပုံကမျိုးကိုဘာလာဆိုပြီးတော့ခေါ်တာလဲလူမိုက်လို့ခေါ်တာလဲဆိုလို့ရှိရင်တွေအနတ်ထေလာတိကနာတိတိပါလောဘာဆိုရာလေးကအနတ်ဒိဗေတစ်ခုရှိတယ်တစ်မျိုးရှိတယ်လာဆိုရာလေးကအနတ်ဒိဗေတစ်မျိုးရှိတယ်ဦးဇင်းတို့မြန်မာစကားလုံးနေတယ်မှာဆိုလို့ရှင်လည်းပဲစကားတစ်လုံးစီတစ်လုံးစီရဲ့အဒိဗေတွေထင်ရှားရှိပြီးတော့နေသလိုပဲတစ်လုံးစီတစ်လုံးစီရဲ့အဒိဗေကိုဖွင့်ဆိုပြီးတော့ရသလိုပဲနော်ဒီပါဠိလို့ခေါ်တဲ့စကားလုံးမှာဆိုလို့ရှိရင်လည်းပဲဘာဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိတယ်လဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိတယ်ဘယ်လိုရှိတုံးဆိုရင်ဘာဆိုတာကနှစ်ခုတဲ့လဆိုတာကယူတတ်တယ်နှစ်ခုကိုယူတတ်တဲ့ပုံကိုနှစ်ခုဆိုတာကဘာတွေတုံးဆိုရင်တွေအနတ်ထေလာတိကနာတိတိပါလောမိမိရဲ့အကျိုးစီးပွားမဲ့ကိုယူတတ်တယ်သူတစ်ပါးရဲ့အကျိုးစီးပွားမဲ့ကိုယူတတ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်မျက်မှောက်ဘဝမှာလည်းပဲအကျိုးစီးပွားမဲ့ကိုယူတတ်တယ်တမလွန်ဘဝမှာဆိုလို့ရှိရင်လည်းပဲအကျိုးစီးပွားမဲ့ကိုယူတတ်တယ်အဲ့လိုအကျိုးစီးပွားမဲ့နှစ်မျိုးကိုယူတတ်တဲ့လူတန်းစားမှုဒီပုဂ္ဂိုလ်ကိုဘာလို့ခေါ်တာတော့ဘာလာသူလူရလို့ဖြစ်လာတဲ့အတွက်ဘသူမှကောင်းကျိုးမရဘူးသူလည်းပဲကောင်းကျိုးရရဲ့လားမရဘူးသူ့ကိုအမိပြုတ်ပြီးတော့နေရတဲ့ပုဂ္ဂိုလ်တွေလည်းပဲကောင်းကျိုးရလားမရဘူးဒုက္ခဘာလီဟိတံဝါတော့ဆိုတဲ့အတိုင်းပဲအဲ့ဒီလိုလူဆိုးလူမိုက်တင်တဲ့အတူတကွနေရတယ်ဆိုလို့ရင်နေရတဲ့ပုဂ္ဂိုလ်တွေတိတ်ဆိတ်ဆင်းရဲရတာပဲနော်တရားမို့သူနဲ့ဆက်ဆက်တဲ့ပုံကိုယ်ကြီးအာလုံးဒုက္ခရောက်ကြတယ်။သူလည်းပဲသူအကုသိုလ်ကံနဲ့သူဒုက္ခရောက်တယ်။ဒါကြောင့်မို့မိမိရဲ့မကောင်းကျိုးသူတစ်ပါးတွေရဲ့မကောင်းကျိုးတွေကိုရအောင်ယူတတ်တဲ့လူတန်းစားဖြစ်နေတဲ့အတွက်ဒီပုံကိုယ်ကိုပါဠိလိုတော့ဘယ်လိုလဲတော့ဘာလာလို့ဒီလိုခေါ်ရတာတဲ့။နောက်တစ်ခုကဒွေအထေလူနာတိစိန်တတိတိဘာလောနှမျိုးကိုဖြတ်တောက်ပစ်တတ်တဲ့အတွက်ဘာလာနှမျိုးကိုဖြတ်တောက်ပစ်တတ်တယ်ဆိုတော့ဘာနှမျိုးတုံးဆိုလို့ရှိရင်မိမိရဲ့ကောင်းကျိုးရဲ့သူတစ်ပါးရဲ့ကောင်းကျိုးရဲ့ဖြတ်တောက်ပြီးတော့ပစ်တတ်တယ်နော်ကို့မှာရှိတင်ရှိတိုက်တဲ့ရတင်ရတိုက်တဲ့ကောင်းကျိုးတွေကိုလည်းပဲရိပ်ဖြတ်ပြီးတော့ပစ်လိုက်တယ်သူတို့ဘာတွေရတင်ရတိုက်တဲ့ကောင်းကျိုးတွေကိုလည်းပဲသူရိပ်ဖြတ်ပြီးတော့ပစ်လိုက်တယ်။အဲ့တော့မိမိရဲ့ကောင်းကျိုးသူတို့ဘာတွေရဲ့ကောင်းကျိုးတွေကိုရိပ်ဖြတ်ပစ်တတ်တဲ့ပုံကိုတဲ့။ဒီနေရာမှာဘာဆိုတာလေးကနှစ်ခုလာဆိုတာကဖြတ်တောက်ပစ်တတ်တဲ့ပုံကိုလို့ဒီလိုဆိုလိုတာနော်။
သူလူရဲ့လို့ဖြစ်လာတဲ့အတွက်မျက်မှောက်ဘဝမှာလည်းပဲကောင်းကျိုးမရှိဘူးမျက်မှောက်ဘဝမှာရတင်ရတိုက်တဲ့ကောင်းကျိုးတွေကိုလည်းပဲသူဖြတ်တောက်ပြီးတော့ပြစ်တယ်တမလွန်ဘဝမှာရတင်ရတိုက်တဲ့ကောင်းကျိုးတွေကိုလည်းပဲဖြတ်တောက်ပြီးတော့ပြစ်တယ်ဒါကြောင့်မို့နှမျိုးကိုဖြတ်တောက်ပြစ်တတ်တဲ့အတွက်ဒီဘုက္ခုဘာလဲတော့ပါလာခေါ်တာလူမိုက်ဆိုတာကိုဒေဂါရမမြပါဠိလိုပြောမှာဆိုရင်ဘ
Twat that when that miada did that de bogo, dipping a con so a john jugo, mati that de bogo, mew, tajamo pala. Nadakua Mimi and Miamma Macaunju, Tamalo Macaunju. Mimi Macaunju, Turava Macaunju, Dilu, Macaunju, Namugo, Judah de Adwe, Pala. Nadakua Mimi Kaunju, Turava Kaunju, Miamma Kaunju, Tamalo Kaunju, Namugo, Shut up, Pita de Adwe, Vairo, Pala, Dilu Bogo, he got a loca, a mife, no? ညီမစကားနဲ့ပြောမယ်ဆိုရင်တော့ဆံကုံကြီးလေးပဲเนาะသူရှိပြီးတော့နေတဲ့အတွက်ဆံကုံနဲ့ဟုတ်လားသူရှိပြီးတော့နေတဲ့အတွက်မြေကြီးလေးတာပဲရှိတာပဲအများကောင်းကျိုးသူတဲ့ဘုဆောင်ရွက်ရလားမဆောင်ရွက်ဘူးသူကြောင့်မဲ့သူများတွေကတောင်းတပြီးတော့ဒုက္ခရောက်ပြီးတော့နေကြရတယ်သူကြောင့်မဲ့သူများတွေကစိတ်ဆင်းရဲပြီးတော့နေကြရတယ်အဲ့ဒီလိုပုံကမျိုးကို ပါလာဆိုပြီးဒီလိုခေါ်တယ်နော်ပါလာရဲ့စန့်ကျင်ဘက်ပါဠိကတော့တဂါရမမြပန္ဒိတာပြောကြည့်ပါပါတယ်တော့ဦးဇင်းတို့တဂါရမမြကြားဘူးကြမှာပေါ့မင်္ဂလာတုတ်ထဲမှာအသေဝနာစာပါလာနံပန္ဒိတာနင်းစာသေဝနာနော်ပန္ဒိတာဆိုတာမြန်မာလို့ပြောတော့ ปัญญาศีเนาะปัญญาศีဆိုတော့ปัญญาဆိုတဲ့စကားလုံးကိုကတဂါရမမြန်မာစကားမဟုတ်သေးဘူးသူကလည်းပဲပါတော့ဆိုရင်ပါဠိစကားเนาะပဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိတယ်ညာဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိတယ်ပဆိုတာလေးကကွဲကွဲပြားပြားခွဲခွဲခြားခြားညာဆိုတာကတိတတ်တဲ့ပုဂ္ဂိုလ်တဲ့เนาะ ညာဆိုတာကတိတတ်တဲ့သဘောတရားပဆိုတာကကွဲကွဲပြားပြားခွဲခွဲခြားခြားညာဆိုတာကတိတတ်တဲ့သဘောတရားပေါင်းလိုက်တော့ပညာဆိုတာကကွဲကွဲပြားပြားခွဲခွဲခြားခြားတိတတ်တဲ့တရားပညာရှိကြတော့အဲ့ဒီတရားရှိပြီးတော့နေတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုဆိုတာပေါ့နော် ကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်ဆိုပြီးတော့ဒီလိုခွဲခြားပြီးတော့တိတတ်တဲ့ပညာနော်ယုံနံသဘာဝဓမ္မတွေရဲ့အဖြစ်ပြက်ကိုခွဲခြားပြီးတော့တိတတ်တဲ့ပညာသစ္စာလေးပါးကိုခွဲခြားပြီးတော့တိတတ်တဲ့ပညာနော်မဲ့ပညာဖို့ပညာစသည်အပြင်အဆင့်အမျိုးမျိုးတော့ရှိတာပေါ့နော်သို့တော်လည်းပဲပြောရမှာကပညာရှိဆိုတဲ့စကားလုံးကပဆိုတာကဘာရော ကွဲကွဲပြားပြားခွဲခွဲခြားခြားညာဆိုတာကတိတတ်တဲ့သဘောတရားကိုပညာလို့ခေါ်တယ်ပညာရှိဆိုတာကြတော့အဲ့ဒီလိုကွဲကွဲပြားပြားခွဲခွဲခြားခြားတိတတ်တဲ့ပုဂ္ဂိုလ်မျိုးကိုတိတတ်တဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်မျိုးကိုပညာရှိဆိုပြီးတော့ဒီလိုခေါ်တယ်ဒါကတော့ဥစဉ်တို့လူမိုက်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ် ပညာရှိလို့ခေါ်တဲ့စကားလုံးရဲ့အဓိပ္ပာယ်ဒါခွဲခြားပြီးတော့နားလည်အောင်ပြောတာပေါ့နော်ဒါဖြင့်လူမိုက်ရဲ့ပညာရှိရဲ့ဆိုတာကိုခွဲခြားပြီးတော့သိနိုင်အောင်မြတ်စွာဘုရားကဘယ်လိုပြောထားတော့ဆိုရင်အင်္ဂေါတရဏိကေစတုကနိပ္ပမသုတ်တံတခုဟောထားတယ်ဌာနတုတ်စတ္တရီမာနိဘိကဝေဌာနနိ အာတိဘိကဝေဌာနအာမနာပံကာတုံတင်္စကိရမာနအနတ္ထယသံဝတ္တတိအာတိဘိကဝေဌာနအာမနာပံကာတုံတင်္စကိရမာနအထယသံဝတ္တတိအာတိဘိကဝေဌာနမနာပံကာတုံတင်္စကိရမာနအနတ္ထယသံဝတ္တတိ
Adibhagavetanam manapankadon dinsakayira mana atayatna otati. Shahano re. Lokama ajang aya limyu shire. Ajang aya panemyo re ro. Limyu shire. Teni apin piyoma soin. Lungan limyu po. No? Lokan sin limyu. Ay limyu ga bai rong solo jen nampati. တချို့လုပ်ငန်းတွေကလုံးမယ်ဆိုလို့ရှိရင်လည်းပဲလုံးချင်စရာမကောင်းဘူးလုံးမယ်ဆိုလို့ရှိရင်လည်းပဲမကောင်းကျိုးကိုဖြစ်စေတတ်တယ်ဒီလိုလုပ်ငန်းမျိုးကလည်းတခုနံပါတ်နေ့တချို့လုပ်ငန်းတွေကတော့တဲ့လုံးမယ်ဆိုလို့ရှိရင်လုံးချင်စရာမကောင်းဘူးသို့တော်လည်းပဲတကယ်လုံးလိုက်မယ်ဆိုလို့ရှိရင်တော့ ကောင်းကျိုးရတယ်တဲ့ဒီလိုလုပ်ငန်းကလည်းပဲတမျိုးเนาะနောက်နံပါတ်3တချို့လုပ်ငန်းတွေကလုံးမယ်ဆိုလို့ရှိရင်လုံးချင်စရာကောင်းတယ်တဲ့သို့တော်လည်းပဲလုံးလိုက်မယ်ဆိုရင်မကောင်းကျိုးကိုဖြစ်စေတယ်ဒီလိုလုပ်ငန်းမျိုးကလည်းပဲတမျိုးနံပါတ်4ကတော့လုံးမယ်ဆိုလို့ရှိရင်လည်းပဲလုံးချင်စရာကောင်းတယ် လုတ်ပြန်မယ်ဆိုလို့ရှင်လည်းပဲကောင်းကျိုးကိုဖြစ်စေတယ်တဲ့ဒီလိုလုပ်ငန်းမျိုးကတမျိုးစုစုပေါင်းလုပ်ငန်းဘယ်နှမျိုးရှိတာလဲတော့၄မျိုးရှိတယ်เนาะလုတ်ချင်စရာလည်းပဲမကောင်းဘူးလုတ်မယ်ဆိုလို့ရှင်လည်းပဲမကောင်းကျိုးရတယ်လုတ်ချင်စရာတော့မကောင်းဘူးသို့တော်လည်းပဲလုတ်လိုက်မယ်ဆိုလို့ရှင်ကောင်းကျိုးရတယ် လုံးချင်းစရာလည်းပဲကောင်းတယ်လှုပ်လိုက်မယ်ဆိုလို့ရှိရင်လည်းပဲကောင်းကျိုးလည်းပဲရတယ်စုစုပေါင်းအကြောင်းအရာဘယ်နှမျိုးလဲတော့၄မျိုးเนาะအဲ့ဒီ၄မျိုးတဲ့ကနံပါတ်၁လုပ်ငန်းဘယ်လိုလုပ်ငန်းမျိုးတော့နံပါတ်၁လုပ်ငန်းကအဋ္ဌိဘိကဝေဌာနအမနာပံကာတုံ လုံးမယ်ဆိုလို့ရှိရင်လည်းပဲစိတ်ထဲမှာနှစ်သက်เสียမျက်နှိုးเสียကြည်နှက်เสียမရှိဘူးတင်စကိရမာနအနတ္ထာယတန်ဩတတိတဲ့လုံးပြန်ပြီဆိုလို့ရှိရင်လည်းပဲရမှာကပါရောမကောင်းကျိုးရမဲ့လုပ်ငန်းအဲ့ဒီလုပ်ငန်းတွေကဘလို့လုပ်ငန်းမျိုးတော့ဆိုလို့ရှိရင်ကြောက်ကြောက်လန့်လန့်ထိတ်ထိတ်ပြားပြား โซတထိတ်ထိတ်နဲ့လှုပ်ရတဲ့အကုသို့လုပ်ငန်းမျိုးကိုခေါ်ပါတယ်ဆိုကြပါစို့သူများအတက်ကိုတတ်မယ်သူများအတက်ကိုတတ်မယ်ဆိုလို့ရှိရင်စတင်ပြီးတော့စဉ်းစားကြရေကကြောက်ကြောက်လန့်လန့်ထိတ်ထိတ်ပြားပြားနဲ့မစဉ်းစားရဘူးလားစဉ်းစားရတယ်ကိုယ့်အမှုမပေါ်အောင်ဆိုပြီးတော့ဟိုလိုဖုံးဖို့လှုပ်လိုက်ဒီလိုဖုံးဖို့လှုပ်လိုက်ဆိုပြီးတော့ကြောက်ကြောက်လန့်လန့်ထိတ်ထိတ်ပြားပြားနဲ့လှုပ်ရတ
ပါဤဆိုလို့ရှိရင်လည်းပဲတက္ကရာကမမြအဲ့ဒီလုပ်ငန်းကကောင်းကျိုးကိုပေးလားမပေးဘူးဘယ်လိုအကျိုးပဲပေးမလဲမကောင်းကျိုးကိုပဲပေးမယ်ဆိုးကျိုးကိုပဲပေးမယ်အဲ့ဒီမကောင်းမှုအကုသို့ကံဟာဆိုလို့ရှိရင်သူများအသက်ကိုတတ်တယ်ဆိုလို့ရှိရင်ငရဲကြမယ်တရိစ္ဆာန်ဖြစ်မယ်ပိတ္တာဖြစ်မယ်အပေါ်ဆုံးလူဘဝမှာလူပြန်ပြီးတော့ဖြစ်မယ်ဆိုရင်ဖြစ်လေရဲ့ဘဝမှာ အသက်တူတတ်တယ်တဲ့။ဟောကြောက်ကြောက်ရွံ့ရွံ့ထိတ်ထိတ်လန့်လန့်နဲ့လှုပ်ရတယ်သူများအသက်ကိုတတ်တယ်အကုသို့လုပ်ငန်းမျိုးလှုပ်ချင်စရာလည်းပဲမကောင်းဘူးအကျိုးပြတော့လည်းပဲကောင်းကျိုးပေးရလားမပေးဘူးမကောင်းကျိုးပဲပေးတယ်။ထို့အတူပဲကြောက်ကြောက်ရွံ့ရွံ့ထိတ်ထိတ်လန့်လန့်နဲ့လှုပ်ရတယ်ဟော သူများပြည်စီဥစ္စာမတော်မတရားခိုးယူရတာတိုက်ယူရတာနော်။သွားကြတဲ့ကနေပြီးတော့ခိုးချောင်ခိုးဝဲနဲ့လွှားရတယ်လူမြင်မှလီလားဆိုပြီးတော့စိုးတထိတ်တဲ့နဲ့လှုပ်ရတယ်ဟိုဂျာတူဒီဂျာတူဒီလိုပုံစံမျိုးနဲ့တိုးရတယ်နော်။လှုပ်ကြတဲ့ကစကြတဲ့ကထိတ်ထိတ်ပြပြနဲ့လှုပ်ရတယ်ဟောအဲ့ဒီလုပ်ငန်းကထမြောက်အောင်မြင်သွားပြီဆိုလို့ရှိရင်လည်းပဲကောင်းကျိုးရရလားမရဘူးမကောင်းကျိုးပဲရတာနော်။ အဲ့တော့ကာမေသူမိစ္ဆာစာရကိစ္စမျိုးတွေဒီပင်ဘာကိစ္စတွေညာကိစ္စတွေချုံငုံပြီးတော့ပြောမယ်ဆိုလို့ရှိရင်ဟောဒီနံပါတ်1လုပ်ငန်းဆိုတာလှုပ်ချင်စရာလည်းပဲမကောင်းဘူးအကျိုးပေးပြီဆိုလို့ရှိရင်လည်းပဲမကောင်းကျိုးကိုရရှိတတ်တဲ့လုပ်ငန်းဆိုတာ
ထိတ်ထိတ်ပြားပြားကြောက်ကြောက်ယွံ့ယွံ့နဲ့လှုပ်ရတဲ့အာကုတ္တလုပ်ငန်းမျိုးကိုခေါ်တယ်ဆိုတာဒီလိုမှတ်ရမှာနော်မြတ်စွာဘုရားကဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ဘယ်လိုပြောတော့ဆိုရင်ဟောဒီနံပါတ်၁လုပ်ငန်းမျိုးကတော့ဟေးတဲ့ကြောက်ကြောက်ယွံ့ယွံ့လှုပ်ရမှာထိတ်ထိတ်ပြားပြားလှုပ်ရမှာလှုပ်ခြင်းစရာမကောင်းတဲ့အတွက်လည်းပဲမလှုပ်တင်ဘူး မကောင်းကျိုးကိုရပြန်မယ်ဒါကြောင့်မို့အဲ့လိုမကောင်းကျိုးရမယ်အတွက်လည်းပဲမလှုပ်တင်ဘူးဒါကြောင့်မို့လှုပ်ပြန်တော့လည်းပဲပျော်စရာမကောင်းဘူးနောက်တစ်ခုကအကျိုးရပြန်တော့လည်းပဲမကောင်းကျိုးရမှာဒါကြောင့်မို့နှစ်ဖက်စလုံးကကြည်ပြီးတော့တဲ့မလှုပ်တင်တဲ့လုပ်ငန်းပဲဆိုပြီးတော့ဒီလိုမိန်ကြားတယ်လှုပ်စင်တော့ကလည်းသူကပျော်စရာမကောင်းဘူးဒါကြောင့်မို့လည်းပဲမလှုပ်တင်ဘူးမကောင်းကျိုးကိုလည်းပဲရစေ
Now, dutiya longan tamyo ga ro belo longan no so yin. Ati bhikkhave thanam amana panga dondin sakayira mana athaya tan otati. Dutiya longan ga lo chin saya do ma kaung mu de to do le be lo me so lo chin no kaung ju ya de dilo longan myo ga le be loka ma shi de de ไอ้โลงงามอยู่ก็รอดกะรามาเนี่ยบลูโลงงามอยู่ก็ขอดาโรสุโลษิเนาะเตียเนี่ยอัญญีซีบัวชาจาได้คามาลุจาได้แค่เกยยินๆปิ่มๆปั้นๆเนี่ยลุยาได้โลงงามอยู่ดิปอเนาะแค่เกยยินๆปิ่มๆปั้นๆลุยาได้คาจรลุยาราတော့เปาะเสียราတော့ไม่ก้าวมูตลอดเลยเว้ยดีโลงงามอยู่ก็ลุได้ด้วยตุมาမြတ်မောက်ပြည့်လည်းပဲမရှိဘူးတန်ត្រာပြည့်လည်းပဲမရှိဘူးတန်ត្រာမှာလည်းပဲကောင်းကျိုးမပေးဘူးလားပေးတယ်အဲ့ဒီလိုလုပ်ငန်းမျိုးတော့ဒီလိုဆော်တယ်နော်နောက်တစ်ခုကျတော့ဦးစင်းတော်တက္ကရမများနားလည်အောင်ပြောရမယ်ဆိုလို့ရှိရင်ယခုခေတ်မှာဆိုလို့ရှိရင်လည်းပဲနာမှုကူညီအသင်းနေမရှိဘူးလားရှိတယ်နော်လုံးမယ်ဆိုလို့ရှိရင်တော့တက္ကရမများတိတ်ပျော်စရာတော့မကောင်းလားဘူးတကယ်ထဲထဲဝင်ဝင်လောက်ပြီးတော့ကြည့်မယ်ဆိုလို့ချင်းစဉ်းစားပြီးတော့ကြည့်ပေါ့သူများမတ္တိစရာအလောင်းကောင်ကြီးတွေပါကြီးကန်ရတယ်ဆိုတော့ဒါဆိုလို့ချင်းလှုပ်ချင်စရာကောင်းလားမကောင်းဘူးဒါမျိုးဆိုလို့ချင်းဥစဉ်တို့တက္ကရမများစဉ်းစားပြီးတော့ကြည့်ကိုယ်ဆိုရင်သားရင်ဆိုရင်တောင်မှဒါမျိုးတည်သွားပြီဆိုရင်တချို့ပုံကိုယ်တွေမကန်ရတော့ဘူးရှောင်ရတယ်ရှားကြတယ်နော်အဲ့ဒါမျိုးကိုနာမှုကူညီအသင်းတွေကเนาะစေတနာထားပြီးတော့လုပ်ကြတယ်အဲ့တော့တခါတရံများမှာဆိုလို့ရှိရင်အလောင်းကောင်တွေကတခါရမာများလက်လက်ဆက်ဆက်မဟုတ်ဘူးเนาะယွန်းစရာတွေဟိုကအကြီးထွက်ဒီကအကြီးထွက်တခါတရံဆိုလို့ရှိရင်သတင်းစာတွေထဲမှာတိကြတဲ့အတိုင်းတိရာဆိုလို့ရှိရင်တစ်ရက်နဲ့မတိဘူးနှစ်ရက်နဲ့မတိဘူးသုံးရက်လေးရက်လောက်ကြာမှအနန္တတိပါးတွေထွက်တဲ့ခါမှเนาะမဒရီစရာတော်တော်ယွန်းစရာကောင်းတဲ့အခါကြမှာဟာနာမှုကူညီအသင်ကိုတယ်လီဖုန်းဆက်ပြီးတော့ခေါ်မယ်ဆိုပြီးတော့လှုပ်တယ်။တရားနာမှုကူညီအသင်ကပုံကိုယ်ကြီးကသွားပြီးခဲ့တော့ထုတ်ရတယ်ပို့ရတယ်တဲရတယ်ပို့ရတယ်ဆိုတော့ဦးစင်းတို့တက္ကရမများစဉ်းစားပြီးတော့ကြည့်ဒီလိုလုပ်ငန်းဟာဆိုလို့ရှိရင်စေတနာမှမပါဘူးဆိုလို့ရှိရင်လှုပ်ရတာပျော်စရာကောင်းလားမကောင်းဘူးတော်တော်ပျော်စရာမကောင်းဘူးတခါတရံကြတော့ဦးစင်းတို့တက္ကရာမများကြုံရသေးတယ်ဒီလိုနာမှုကူညီအသင်းတွေအသင်းသူအသင်းသားတွေလာပြီးတော့လှုပ်တယ်ဆိုလို့ရှင်ကိုလူနာရှင်တွေကအထက်စီးကနေပြီးတော့ဆက်ဆံရတယ်နော်ဒါတို့လို့ရမယ့်တာဝန်မဟုတ်ဘူးသူတို့လို့ရမယ့်တာဝန်ဆိုပြီးတော့ဒီလိုပုံစံမျိုးကြီးနဲ့အထက်စီးကနေပြီးတော့ဆက်ဆံပြီးတော့မတူသလိုလိုမတန်သလိုလိုနဲ့ခိုင်းတာဒါမျိုးတွေလည်းပဲကြုံရတတ်သေးတယ်အဲ့တော့ဦးစင်းတို့တက္ကရာမမြအဲ့လိုနာမှုကူညီအသင်လောက်ကြတဲ့ပုံကိုယ်ကြီးဆိုတာတော်တော်ကိုသီးခံပြီးတော့မေတ္တာစေတနာပြထမ်းပြီးတော့လှုပ်ရတာနော်လှုပ်ရတာအဲ့ဒါမျိုးတွေရှိတယ်တခါတရံများမှာဆိုလို့ချင်းဦးစင်းတို့တက္ကရာမမြအစီတင်တို့ဘာတို့ကောက်ရတာဆိုလို့ရင်စဉ်းစားပြီးတော့ကြည်တွေးရရဲ့တန်ရရဲ့နဲ့ကောက်ရတာနော်အဲ့လိုအနေထားမျိုးတွေရှိတယ်ပြည့်ရခါကြတော့တချို့ပုံကိုယ်တွေကလည်းပဲဒီလိုပုံကိုယ်မျိုးဆိုလို့ရှိရင်ဒန်းတူကလည်းပဲမဆက်ဆံတတ်ကြဘူးပေါ့နော်ဒ
ဒီလူလာတဲ့ဆိုလို့ရှိရင်ကိုအိမ်ကျက်တည်းမရှိတယ်လို့ဘာလို့လို့ဆိုပြီးတော့ဒီလိုဆက်ဆံခံရတာကြီးလည်းပဲရှိတယ်အဲ့တော့အဲ့ဒီလိုလုပ်ငန်းမျိုးတွေတက္ကရာမမြလုံးမယ်ဆိုလို့ရှိရင်လုံးချင်စရာကောင်းရဲ့လားမကောင်းဘူးစေတနာမမထက်တာမှုဆိုရင်လုံးချင်စရာကိုမကောင်းဘူးအလွန်တရာကျွန်စရာကောင်းတယ်မတ္တရီစရာကောင်းတယ်သို့တော်လည်းပဲအဲ့ဒါကိုလုံးမယ်ဆိုလို့ရှိရင် ကောင်းကျိုးရမလားဆိုးကျိုးရမလားကောင်းကျိုးရမှာတဲ့နော်ဒီလိုလုပ်ငန်းမျိုးကိုပြောတာဟောစင်းတို့တက္ကရာမမြဆိုကြပါစို့အရထမှာဆိုလို့ရှိရင်လည်းပဲတစ်ခါတည်းရန်တန့်ရှင်းရေးလုပ်ငန်းတွေလုပ်ကြရတာမရှိဘူးလားရှိတယ်ဒီလိုဈေးနာဆိုလို့ရှိရင်ပို့ဆိုးမှာပေါ့ဈေးတွေကနေပြီးတော့အမှိုက်တွေဘာတွေလာပြီးတော့စွန့် ဒီအမှိုက်တွေကလည်းပဲမျိုးစုံမျိုးစုံအနံ့အသက်တွေကလည်းပဲမကောင်းနော်ဒါတွေကိုတန့်ရှင်းရေးတွေပါတွေလောက်ကြရတယ်နော်အဲ့လိုတန့်ရှင်းရေးတွေပါတွေလောက်ကြရတယ်ဆိုရင်သူများအညစ်အကြေးတွေပါတွေဒါရှင်းရကြရတာဆိုတော့တကယ်ဆိုလို့ရှိရင်လောက်ချင်စရာမကောင်းဘူးသို့တော်လည်းပဲတကယ်တကယ်လုံးလိုက်မယ်ဆိုလို့ရှိရင်ဘဝတန်တရားမှာကောင်းကျိုးရတယ်နော် တန်ရှင်းရေးအလုပ်သမားတွေရှိတယ်စီပင်ပုဂ္ဂိုလ်တွေရှိတယ်စီပင်ကနေပြီးတော့လာပြီးတော့တန်ရှင်းသူတို့လည်းပဲတူတူပဲသူများစွန့်ပစ်ပြီးတော့ထားတယ်ဒီလိုအမှိုက်တွေဘာတွေဆိုလို့ရှိရင်ဘယ်စွန့်ညင်မှာတော့လှုပ်ချင်မှာတော့သို့တော်လည်းပဲအော်တို့တောင်းမဲလीဆိုပြီးတော့ဒီလိုပုံစံမျိုးနဲ့လှုပ်ပြီးတော့နေကြရတာဒါကြောင့်မို့လှုပ်ချင်စရာတော့မကောင်းဘူးလှုပ်လိုက်မယ်ဆိုလို့ရှင်တော့အဲ့ဒီလိုလုပ
ตาดูขอเสียเลยดิปอเนาะอ่ไม้กอกป่วยดิบาดิจิ้มปาจาเด้เนาะลุอาปีจาเด้เนาะคนเนี่ยมาตะคะอ่ไม้กอกเด้ซะเนาะไอ้หลุลงงานမျိုးလေးတွေဟာဆိုလို့ရှင်ตาดูขอเสียแล้วก้องดิไอ้တော့ဦးစင်းတို့တက္ကရာမှာမြတချို့ပုံကိုတွေကတော့ဖိုင်နဲ့ပြောမှာဒီလူတွေเนาะသူများအထင်ကြီးအောင်လုပ်ပြီးတော့နေတာပဲဆိုပြီးတော့ဒီလူမကောင်းဖြစ်ပြောတာတဲ့ရှိကျင်တော့ရှိမှာပေါ့เนาะ တော့တော့လည်းပဲမိမိတို့တတွေအဲ့ဒါမျိုးလုံနိုင်သလားဆိုတာဒါစဉ်းစားပြီးတော့ကြည့်ရမယ်။သူများတွေကနေပြီးတော့ကောင်းတာလုပ်ပြီးတော့နေမယ်ဆိုရင်တော့တာတို့ခေါ်ဖို့မကောင်းဘူးလား။ကောင်းတာပေါ့နော်။အဲ့တော့အမိုက်တွေပါတွေတချို့ပုံကိုတွေကလည်းပဲဒီလိုအမိုက်တွေပါတွေတိတ်နေဆိုတာကစီပင်ရဲ့တောင်မဲ့ဒုတောင်မမဟုတ်တာပဲဆိုပြီးတော့ဒီလိုပုံစံမျိုးနဲ့စီးမဲ့ကမ်းမဲ့နဲ့ပြစ်တတ်ကြတယ်ပေါ
ဆိုရင်အမိုက်တွေကဘလောက်ထိကြံနေတာစတာမျိုးတွေရှိမှာပေါ့နော်အဲ့တော့တကယ်တကယ်ဆိုလို့ရှိရင်အမိုက်ပုံနေပါလေရှိတယ်ဆိုရင်ကိုယ့်ဘာကိုစနစ်ကြလေထည့်ပြီးတော့ထားလိုက်မှာဆိုရင်သိနေလူလည်းပဲလွယ်တာပဲအဲ့လိုမဟုတ်ဘူးတွေ့ခရရနေရပြစ်ကြတာပဲနော်ဦးဇင်းတို့တည်းတွေ့လေးရင်မော်စီးကြတဲ့လေးရင်မော်မှာတောင်မှအဲ့ဒီလိုနော်တစ်ရှူးတို့တာဝါတို့တွေ့ခရရနေရပြစ်တာတွေ့ဘူးတယ်နော် အဲ့တော့ဒီလိုတင်ရတဲ့တာဝန်ကတို့တာဝန်မှမဟုတ်တာဒီဘဝပုံကိုယ်တွေတာဝန်ရှိကြတဲ့ပုံကိုယ်တွေသူတို့ဘောက်သူတို့တင်းနေမှာဆိုပြီးတော့စီးဖြတ်ကမ်းပြတ်နေအဲ့ဒါမျိုးပြစ်ကြတာတွေလည်းပဲရှိတာပဲသို့သော်လည်းပဲပါပဲပြောပြောအဲ့ဒါမျိုးအမှိုက်တွေပါတွေတင်းကြရတာနော်ဒီလိုလုပ်ငန်းတွေဟာဆိုရင်သူများမလုပ်ချင်တဲ့လုပ်ငန်းပေါ့တကယ်တကယ်လို့လုပ်မယ်ဆိုလို့ရှင်တော့ကောင်းကျိုးရတယ်
ပရဟိတအဖွဲ့တွေရှိတယ်အဲ့ဒါကဘာလို့တာတော့ဦးဆိုလို့ရှိရင်တော့ဘုန်းကြီးเจ้าနေမှာလိုက်ပြီးတော့ရေအိမ်နေတန့်ရှင်းရေလောက်ကြတာเนาะဘုန်းကြီးเจ้าနေမှာလိုက်ပြီးတော့ရေအိမ်နေတန့်ရှင်းရေလောက်ကြတာဆိုတာဒီလုပ်ငန်းလည်းပဲဦးဇင်းတို့တက္ကရာမမြဆင်းစားပြီးတော့ကြည်သူများရဲ့အညစ်အကြေးတွေကို လာပြီးတော့ဆေးရတယ်ကြောရတယ်ဆိုတာလှုပ်ချင်စရာကောင်းရဲ့လားမကောင်းဘူးเนาะကိုဟာကိုတောင်မှတက္ကရာမမြတိတ်ပြီးတော့တန်ရှင်းရေလှုပ်ချင်ကြတာမဟုတ်ဘူးမလွဲတာမရှောင်တာလို့ဒါလှုပ်ပြီးတော့နေကြရတာဒီလိုအညစ်အကြေးမျိုးသူများအညစ်အကြေးမျိုးကိုသွားပြီးတော့တန်ရှင်းရေလှုပ်တယ်ဆိုတာအလွန်တရာယွန်းစရာကောင်းတာပဲလှုပ်ချင်စရာမရှိဘူးပေါ့เนาะတောတော်လည်းပဲဒီလိုလုပ်ငန်းမျိုးလှုပ်လိုက်တဲ့အတွက် အကျိုးဆက်အနေနဲ့ကြည့်လိုက်တဲ့ခါကျတော့ကောင်းကျိုးရသလားဆိုးကျိုးရသလား
ကောင်းကျိုးရတယ်ဒါကြောင့်မို့မြတ်စွာဘုရားကဒီဒုတိယလုပ်ငန်းမျိုးကိုဘယ်လိုတော့ဆိုရင်ရှင်ဟန်တော့တဲ့တချို့လုပ်ငန်းတွေကလုံးမယ်ဆိုလို့ချင်းတော့တဲ့စိတ်ထဲမှာမြတ်နိုးစရာမကောင်းဘူးနှစ်သက်စရာမကောင်းဘူးဝမ်းသာစရာမကောင်းဘူးကြည်နိုးစရာမကောင်းဘူးတိုးတော်လည်းပဲလုံးလိုက်မယ်ဆိုလို့ချင်းတော့ကောင်းကျိုးရတဲ့လုပ်ငန်းရှိတယ်ဆိုပြီးဒီလိုမြင်ကြတာဒါဒုတိယလုပ်ငန်းပေါ့ ညာစွာဖရာကဟောဒီဒုတိယလုပ်ငန်းနဲ့ပတ်သက်ပြီးတော့ထပ်ဆင့်ပြီးတော့ဘလို့မိန်ကြားထားသေးတုံးဆိုလို့ရှင်ဟောဒီဒုတိယလုပ်ငန်းမှာတဲ့လူမိုက်နဲ့ပညာရှိခွဲခြားပြီးတော့သိနိုင်တယ်တဲ့ဟောဒီဒုတိယလုပ်ငန်းမျိုးမှာလူမိုက်နဲ့ပညာရှိခွဲခြားပြီးတော့သိနိုင်တယ်လူမိုက်ကတဲ့ဒီလိုမစင်စားဘူး ဒီလုပ်ငန်းဟာဆိုလို့ရှိရင်လုံးလိုက်လုံးချင်စရာတော့မကောင်းဘူးတိုးတော်လည်းပဲတကယ်တကယ်လုံးမယ်ဆိုလို့ရှိရင်ကောင်းကျိုးရမှာပါလားဆိုပြီးတော့မစင်စားဘူးမစင်စားတဲ့အခါကျတော့တဲ့ဒီလိုလုပ်ငန်းမျိုးကိုရှောင်ထွက်ပြီးတော့သွားတယ်မလုပ်ဘူးတဲ့နော်အဲ့လိုဆိုလို့ရှိရင်သူ့မှာကောင်းကျိုးဆိုတာမရတော့ဘူးမကောင်းကျိုးပဲသူရသွားတယ်တဲ့ အသိဉာဏ်ပညာရှိကြတဲ့ပုံကိုယ်ကြီးကြတော့ဒီလိုလုပ်ငန်းမျိုးတွေ့ပြီးတော့လာတဲ့ဆိုရင်စဉ်းစားအော်ဒီလိုလုပ်ငန်းမျိုးဟာဆိုလို့ရှိရင်လုပ်မယ်ဆိုလို့ရှိရင်တော့ပျော်စရာမကောင်းဘူးကြည်နူးစရာမကောင်းဘူးစိတ်ထဲမှာကြည်နက်စရာမကောင်းဘူးတိုးတော်လည်းပဲတကယ်တကယ်လုပ်လိုက်မယ်ဆိုရင်ကောင်းကျိုးရမှာပါလားဆိုပြီးတော့ဒီလိုသိတယ်သိတဲ့ခါကျတော့စိတ်ထဲမှာမလုတ်ချင်ပေမဲ့လည်းပဲကြ
Ada binyak sih jero. Oh, di lengan ha solo jin lom esoin no. Biar siapa ramah kamu tu dalam lom esoin. Aju ni ne cilai dekayro. Kamu ya ma sobiro di lo di lo. Siang biro maluabu lo de. Ya kau naga biar dulu namu kunyiri dan ini mian tu biro lo api cara damyo bo no. Ada jadi juara matan sihiri wayung biro lo cara. Amai kau dari bari lo jare, amai bau ni bari tan sini di bari lo biru pe jare, si miang bau di bari sini biru pe jare, si bin lo ngan ni lo jare. Oh, dejo solosin ye kon naga biogere day. Pung jau ni bari ma dua biru kero wisa ku di lo kore je ini dua biru tan sini lo biru pe jare. Pung jau ni ma amai di bari show biru ni deso in la biru sini biru pe jare, miat di bari bau biru pe jare. เออตัวต่อเลยเว้ยเล่าๆเลยวิสุโลชินอฮอริลงงานเนี่ยกองจุยฮาร์เร่แต่ยังโมฮอริดูที่อ่ะลงงานมีมาลูไม่เอปิญญาสีกูเข้าชาบีโรตีไหนเนี่ยที่เราลงงานมีสองตัวยินที่บอกว่าเด็กอะไรมาเนี่ยลูไม่ละปิญญาสีละลูไม่พอเนาะที่เราลงงานมีมาลูเชื่อไม่มาเลยเว้ยใจไม่บีโรลูเด้สวยที่บอกว่าลูไม่ละปิญญาสีละ เป็นยาสีสบิดอ่ะที่รู้มาตายมาปอวันนี้เราจะการมาดิจับผู้บิดอ่ะในใจเลยอาชีพยาตาอาจารย์เนาะย้อนไหนนะปอชีพยาตาอะไรตาตนาภาคกาลาดงาเนาะตาตนาภาคกาลาดงาตัวพ่อสิเนตุน้ำมุกุญีเต็ม ที่เราไปพยายามมาเป็นเนาะน้ำมูกุญีเดินโลกไปเราเชี่ยนี่แม่เลยเล่าหนีกูมีแต่จูเร่กิสามอยู่เล่าตาเนาะที่เราพยายามมาสโลชิ่งลู่เย่เปล่าดองบาร์เดสอย่างงาเส้นเนี่ยงาเยาเล่าบาร์งาเส้นงาเยาเล่าบาร์ไอ้เราเนี่ยเชี่ยไม่เนี่ยไม่ไปเราเนี่ยเล่าของนี่มีแต่จูยังมีแต่จูยังเนี่ยแต่ยัดต่ออายุตั้งมีเดียวกว่าล้านเสีย อะไรมาสุดแล้วเช่นมีดมีอะไรเว้ยกูงานอะไรเว้ยเช่นมาเนี่ยพี่บีโร่นี่เลยเดี๋ยวเป็นบอกกูเลยกันนี่พี่จะเข้ารอเนาะงานยาวกูดาวน์พี่บีโร่บอกกูเลยกันดีดีพี่บีโร่ตัวจ้างานยาวแท้มาสุดแล้วเช่นแล้วเว้ยเนาะเลี้ยวการอ่ะน้าวนั่นเลี้ยวบีโร่เนี่ยบีโร่เดี๋ยวการอ่ะดีดีช้าจ้าคิวใส่บีโร่มีดีจูมูบิวเลยไอ้เรามีดีจูมูบิวอะไรเด็กเหรอมีดีจูยิงงานนี่บีโร่อะไรล้างของอ่ะ
มีฮัตเตเนียกันในพิโรอภิวิอควักควักเดพี่พิโรอะไรกูจีพิโรตั้งเวกันยันนี่ปัวเกเรอ๋อที่ขานากูฮัสโลจินแต่เช่นนั้นดาเดี๋ยวเนี่ยเดี๋ยวเช็คเช็คเงินจีเงินนานาเนาะแต่เมื่อเสียเมมโมเสียพี่พิโรนี่ทาร์บาลาดิโลนี่ทาร์จโรเลยลุงเดียวจงเสียก้องนาบาลาสูบิโรเนาะเอริเดียวกันดีดีช้าจ้าอาตุบะบาวนาปัว นี่นะมาชีวิตเราเนี่ยคนนั้นแต่งงานจริงเลี้ยงก็เลยนั่งคอยเลยล่าจะทำก็จีจะทำฮะตัวเราตั้งวิญญาณจะบ้าที่จะก้าวหน้าไปสบิดเนาะตั้งวิญญาณบ้าจ้าเลยง่ายอ่ะตัวดีดีเปลี่ยนไปเราตัวเราตัวเราพูดเลยพูดเลยกูเลยไปพิจารณาดีลูดีลูพี่เด็กคนนั้นก็ยังตาแต่ที่ตาหลังอ่ะเราดูเย่มีบารีดูเย่สนิยกูจะรู้เลยเอ็มเปียนะใครรู้พิจารณาอารมณ์ตั้งวิญญาณบ้าจ้า ไอ้ที่เราปงจำอยู่เนี่ยตั้งวิญญาณเนี่ยบ้าไปหรอลาหรอดีบ้ามาจ้ะหรออ้าลงจุดเดียร์ยาจ้าเลยแต่เจ้าหมูเส้นนู้นแต่การมาเนี่ยไอ้ที่ลงงานอยู่สระเนาะลูกชิ้นเสียรอเบกองมาเลยจงเสียกองหน้าโบเนาะสิบเสียกองหน้าโบมาตรีเสียกองหน้าโบตัวต่อเลยเป็นลูกเลยเด็กใครรอป่ายาหรอกองจูยาเลยนับดูกระดิยาวยาเลยมีเงินส่ง ในบางที่กองอยู่ยาเลยถ้าจะมูฮอดีดูดีอาลงงานอยู่หาแล้วเช่นเสียมากองมูกองจูยาเลยที่เราดูดีอาลงงานอยู่มาลุงไม่เอ๋ปัญญาเสียกูค่อยชาปีรอดดีในเนี่ยเนี่ยสวาปยากาเหม่งจ้าละนับแต่ที่อาลงงานตะคุแต่ที่อาลงงานตะคุก็รอไปลงงานน้องสิ อธิเบกเวทานามนาปังกาดงเดินสังกีระมานาอันนาทายะตาวตัดดีลมเมสุลุชินอปอยังเสียบีโรจีไลเมสุยพิโอเสียกองเนจีนูเสียกองตัวต่อเลยเป็นลมเมสุลุชินดูเยอจูเซอันนี้เนจีไลเมสุยเนาะมากองจูยาเดดีลมเมียวกาเลยเป็นสีเดเนาะ ไอ้ที่เราลงงานอยู่ก็รอไปลงงานอยู่ก็พิจารณาลงสิเนื้อมูน่าอันนี้เนี่ยพิจารณาสิอพยพตัวอันนี้เนี่ยเราเด็ดตุ้มยาอัตตะตัดเชิงลงงานตุ้มยาเปลี่ยนสีอุตสาห์โคจรลงงานสาธิปโอตุ้มยาอัตตะกูตัดเด้สุดหรอเด็กเอ๋ยพายยังยาเย่มหาภูอพยพตัวอันนี้เนี่ยตัดได้เลยมันไม่ใช่ดาบุล่ะ สิทธาเตอุบมาสุจาวาสุพายยามาอุบยิ่งไรดากว่าสุบิดอเนาะงามยาตัวอุมาไปสุตัวงามยาละแต่ไม่ได้มีสิทธาบุล่ะสิทธาดาโปเนาะอพยพตัวมีอันนี้แต่การที่ยังสโลชินอากองบาลังลีดีกูอพยพตัวนี้เนี่ยยิ่งมันบิดอันนี้จาเร่ในเสบิดอันนี้จาเร่เนาะต้องมันลีดีเพียวชิราลีดีเพียวเนาะไอ้ลูกปงนั้นมีเนี่ยมือลีดีเน่าสุบิดอพายยามาอุบยอลุสุบิดอเลวจาระ สิเดไอ้ลูกลงงานอยู่จรวดการมาเมียเล่าให้เราพิโอสิอารอกองเนี่ยเล่าไรได้ด้วยสิเทมารอจีนูมูรอสิเดตัวต่อเลยเวไอ้ลูกลงงานหาสโลยันจูปีรอกองจูปีมาละมากองจูปีมาละมากองจูปีมาเนาะอพยพตัวนี้เนี่ยตุ้มยาเป็นสิโอซาโกโคจาราดีสิเดพิโอโลสุพายยันยามหกฟูเนาะเล่าจาเลย ตัวเราเปลี่ยวโลเลยโหขยันอะไรบอกกูก็รอดแต่ตามมาเราไม่เอาผู้บ่เนาะไอ้เราไปยังไงยังไม่เอาผู้โอ้มาสู้จ้าวสู้แต่การมาเนี่ยเพราะฉะนั้นพ่อแม่พี่มาสิโอ้พี่เป็นสิ่งอะไรมีอะไรสิ่งอะไรเปลี่ยวยามาบ่เนาะแต่สาวมองลาบีนี่มาพ่อแม่พี่ดูปีดาริแต่ชอบบอกกูเลยบารีเลิกจ้าวเส้นสายเปลี่ยวจีบ่เนาะ ถ้ามองลาบีนี่มาสโลจินอพยพตัวมีอยู่นี่เนี่ยมองได้เลยเลวจ้าเลยโหเอ็งอาเบียสีตัวโคดีเอ็งอาเบียสีตัวโคไปยังไงแล้วมองโหเอ็งอาเจ็ดตัวบีรอสวยดีเอ็งอาเจ็ดตัวบีรอสวยตัวทำอยู่ดีเลวจ้าเนาะไอ้ร้านเนี่ยอพยพตัวนี่เนี่ยสโลจินวันพ่อบีรอสาจะเต้าจะพี่จะป้าจะที่ลูกปงนั้นอยู่เนี่ยเลวเด้ทำอยู่ดีเลยมันไม่ชิวละสีดาโปเนาะ แล้วไม่สวยเลยเปลี่ยวเสียกองตัวต่อเลยไปดีลงงานนี่กันเนี่ยจูบไปวีสวยเลยเนาะแต่การมาเมียกองจูบไปมาละมากองจูบไปมาละมากองจูบไปมาไอ้เราเมืองลาวินีสวยเลยจีดาจีดอเนาะน้องนี่มาสวยยักษ์กว่าเธอมาไล่บีโรจีเนาะ
di konya zainga konga ho lambo yao, no? Ho inga bisiga di yao, ba yao so, no? Ho shui di shui ne, ba ma kong yu mishiva ne lebe, lo biro ni chara dam yu, no? O zeng nge runga, miya mengala sa zao ne ma, wotu le tabo papu le, wotu le yara lo jam biro yi tara ra ho bo miya ba, wotake pipi tama ye, no? แต่สาวมงลาภีนี่มาตะไงจีนนี่ต้อยั่วตะยั่วป้อตะไงจีนนี่ป้องสุบิ๊ดอเปาะป้าลุจะเดยะค้อนนากะเปาะกระเดไดตุ๊ญะเองฮะนี่บิ๊ดอเนาะเจ็ดโตบารูโคอยู่บิ๊ดตะไคดอตะไงจีนนี่วายวงบิ๊ดตะไคดอเฉ็ดเปาะบิ๊ดอซาตอกจะเดทะโพมิวเนาะเออตรุอะบาลุดาโดงสะโลชิงมีกินเดกะข้าวเด กะไลบ่เนาะตันจ้องก็เลยเป้พั่วปี้รอทาเจ๋ยล่ะโหช่วยดีช่วยช่วยปี้รอทาอะเด้อบ่เนาะตรุก็ญาจ้ะรอซาเย็นตองเย็นเนี่ยคนน่ะโหลตุ๊ญาเองก็จัดดีบาดิอยู่ทาปี้ตะแกรอเฉ็ดเปียวซาตอกปี้รออะยัดเตซามูเยซี้วะอะยัดเตซารุบารุก็เลยปารออะไรตองเย็นเนี่ยมูปี้รอเอ้จาเอ้ยเองก็นี่ปี้รอตรุหมู่ มวยถ่าเดมีกะถ่าปิ๊ดโหซ้วยดีซ้วยซ้วยปิ๊ดลาวนาบ่เนาะนาวเนี่ยคาจิรอมีหลอมีหลอมีซอปิ๊ดตะไคร่ดอฮามีกินเดกะนี่ปิ๊ดตะไคร่ดออัจฉะเปี้ยอองซอปิ๊ดตันจ้องชาตะไคร่ดอมะตุ่ยอูผินนาตวายออะเมียตุกข์ยอกจายะเดซาดันมิวปုံซันมิวเนี่ยโหทุตะพุกผัดผู้เดดาละเปะตะเกมะผิดดาโหมะผิดไหนนาโหจั้นพันปิ๊ดยีถ่าดอบ่ฮอดผู้ผิดไหนเนี่ยอะจ้องยาเป้ แต่ยามอุเซนโนดกาธรรมะเนี่ยอะห่าမျိုးตะตองมงลารุบารุมาဆိုရင်လူတွေပျော်ကြတယ်ဆိုပြီးတော့အပျော်သဘောမျိုးအနေနဲ့เนาะမဟုတ်တာတွေလောက်ကြတယ်အဲ့ဒါတွေဟာဆိုလို့ရှိရင်လုံးမယ်ဆိုလို့ရှိရင်တော့ဒကာဓမ္မများပျော်စရာမကောင်းဘူးလားကောင်းတယ်เนาะပျော်လိုက်ကြတာတိုးတော်လည်းပဲကောင်းကျိုးကြတော့ရလားမရဘူးဒါမျိုးเนาะအဲ့ဒီလိုပွဲမျိုးက ဥစဉ်တော့ဗမာပြည်မှာမှဖြစ်ပုံဖြစ်တာမဟုတ်ပုံမရဘူးညဆွာဘုရားလက်ထက်တုန်းကလည်းပဲရှိခဲ့တဲ့သဘောပဲเนาะဥစဉ်တော့ဓမ္မပရာထဲမှာအပ္ပမာဒဝဲဆိုတာရှိတယ်အဲ့ဒီဓမ္မဘာလနက္ခတ္တသင်္ဂုတ္ထဝုထုဆိုပြီးတော့ဝုထုတစ်ခုပါတာဝတိမြို့မှာတဲ့ပွဲတစ်ပွဲရှိတယ်အဲ့ဒီပွဲနာမည်ကဘာလနက္ခတ္တသင်္ဂုတ္ထ လူမိုက်တွေပျော်တဲ့ပွဲလူမိုက်တွေပျော်တဲ့ပွဲအဲ့ဒီပွဲမြန်ရောက်ပြီဆိုလို့ရှိရင်เนาะဘာလောက်ကြတော့ဆိုလို့ရှိရင်အရှက်မရှိတဲ့ဒီလိုလူဆိုးလူမိုက်ရက်ွက်ထဲကခပ်ပေပေခတ်တီတီပေါ့เนาะအဲ့ဒီပုံကိုတွေကတဲ့ခန္ဓာကိုယ်တစ်ခုလုံးအိုမဲတွေနဲ့လိမ့်လို့လိမ့်ပြတွေနဲ့လိမ့်လို့လိမ့်လိမ့်ပြီးတခါကြတော့เนาะ ချက်ခွက်တဲမှာရှိပြီးတော့နေတဲ့အိမ်ပေါက်စိတ်လိုက်ပြီးတော့ပိုက်ဆံတောင်းကြတယ်တဲ့အိမ်ပေါက်ကနေပြီးတော့မကြောက်ဝမနာသားတွေဆဲကြတယ်ဆိုကြတယ်တဲ့ဒါဖရဲလက်ထက်တုန်းကနော်အင်းရှင်တွေကနေပြီးတော့နားမခံနိုင်တော့လိုက်လို့မဟုတ်ပိုက်ဆံငါးမူးတတ်မှတ်ပေးလိုက်ပြီဆိုရင်ဒီအိမ်ကိုလွတ်ပြီးတခါတော့နောက်တဲ့အိမ်ကိုသွားကြတယ်အိမ်ပေါက်ကနေပြီးတော့ပြောကြတယ်ဟာမကြောက်ဝမနာသားပေါ့နော
lo bai san pe lai bi so yin naw de yin pyaung naw de yin pyaung so bi lo a ri lo poun san myo ne a shet ma shi le bi lo no twa ja de taung ya de ta niya ma wai mwon bi de wai bi de kai lo chet pyauk sa taung ja de a ri pwe ta wo thi myo no ta kae so lo shin myat swa phya tadin thong bi lo ni de myo be ta wo thi myo a ri pwe ga ban ne ya ja dong so yin khon ne ya law ja da de no ဒီပွဲစားတော့မယ်ဆိုတော့တာဝတိမှာရှိပြီးတော့နေတဲ့အရိယာသူတော်ကောင်းတွေကမြတ်စွာဘုရားနဲ့တကွတန်ကားတော့အရှင်သူမြတ်တွေကိုလျှောက်ထားတယ်မြတ်စွာဘုရားတဲ့နော်မနေ့ဖန်ကနေစပြီးတော့မြို့ထဲမှာတော့ဘာလက်နဲ့ခတ်တာဆိုပြီးတော့လူမိုက်တွေပြောတယ်ပွဲတော့လုံးတော့မှာဒီပွဲမှာဆိုလို့ရှိရင်တော့မြတ်စွာဘုရားနဲ့တန်ကားတော်တွေမြို့ထဲရွာတဲ့ဆုံးခံကြွားလို့မတော်ပါဘူးဖရားတဲ့ဒါတွေကအဆက်လည်းပဲမရ
ဖရာတို့
ဆုံးခါမှာကြွားပဲနဲ့เจ้ามาอาตาตะรินต้งတော့หมู่จ้าบาพะยาဆိုပြီးတော့หลွတ်လွတ်ဥပြီးတော့ဒကာရမတွေကเจ้าส่งปูอ่ะดิไอ้หลိုခေါနေရလွန်ตွားတဲ့ခါจ้ามาเนาะไอ้ဒီဒကာရမတွေอ่ะမြတ်စွာဘုရားကိုရှောက်จ้าดิဒီလိုတော့ဘုရားတဲ့နားကိုမခံနိုင်ဘူးနားကွဲမတက်ဖဲเนาะဒီခေါနေရလုံးတော့အရှက်မရှိကြတဲ့ပုံကိုတွေကတဲ့ခန္ဓာကိုယ်တွေကိုပြာတွေတုတ်လိမ့်ဥမဲတွေတုတ်လိမ့်ပြီးတခါကြ
ဒီလိုရှောက်ကြတာရှိတယ်အဲ့ဒီမှာလည်းပဲမြတ်စွာဘုရားကတရားတဖို့ဟောကြားတာရှိတယ်နော်ပမာဒမနုယုံဇံတိဘာလာဒုံမေတိနောသနာအပမဒောစမေတာဝီဒနံတိထံဝရခတိဆိုတော့နော်တော့ကမှလူမိုက်တိဆိုတာမေမေလျော်လို့နေကြတာပဲ အတိညာပညာရှိကြတဲ့ပုံကိုယ်တွေကမှလာဟောဒီအပ္ပမဒတရားကိုတဲ့နော်အလွန်တရာတန်ဖိုးရှိတဲ့ယရနာလို့ထိမ့်သိမ်းစောင့်ရှောက်ကြတယ်ဆိုပြီးတော့တရားတဖို့ဟောတာရှိတယ်။တရားမို့မြတ်စွာဘုရားလက်ထက်တုန်းကလည်းပဲဒီလိုအစိုးမိုက်တွေကတော့ရှိတာပဲနော်ခေတ်ဆက်ဆက်ဆိုတာတော့ရှိပြီးတော့နေမှာပဲပေါ့အဲ့ဒါကြောင့်မို့ဦးဇင်းတို့ဒီလိုတသောမုံလာတို့ဘာလို့မှဆိုလို့ရှိရင်ပျော်ကြတာပါကြတာအပျော်သဘောမ
ဦးဇင်းတို့တကြံတို့ဘာလို့မှာဆိုလို့ရှိရင်လည်းပဲဒီအတိုင်းပဲပြောခြင်းပါခြင်းလို့ဆိုပြီးတော့เนาะတွားလိုက်ကြတာတယောက်နဲ့တယောက်တွေ့ပြီးဆိုလို့ရှိရင်စလိုက်ကြတာမကြောက်မနာတာပေါ့เนาะအဲ့ဒီကနေပြီးတဲ့ခါတော့တယောက်နဲ့တယောက်အကျိုးအနေနဲ့ပြောမှာဆိုရင်မခံနိုင်တဲ့ပုံကိုယ်တွေနဲ့ရံဖြစ်ကြရိုက်ကြဆဲကြထူးကြနှက်ကြဆိုတော့ဦးဇင်းတို့တက္ကရာမကြီးသတင်းစာတွေထဲမှာတွေ့ဘူးကြမ
down Jordan Vito, Simbido, Tayara, no? The Jan Rema Lame, a two air there already to a no? Yeah, Simbido, Nija. The Josephine Yampi be the Cajero. Oh, take bow, come on, so be the Yau be the Lajari. Divaga Fuega, let's say you yaw laddie, who bega Fuega, let's say you yaw lad. Say you yaw Bianbido, do ya, tapido, ah, Jaja Naja, Dilu Pija, and also, no? Say you only Yamberi, like you lajara. Damburi level sheet. Edo, Edilo Longani has solution. Pios Yaro, Gaune, Gaunjuro, Mayabu. Yes, so Aviaga, Hori, Longa, Malab, Majari, Yahano. Hori, Tetia, Longa, Ma solution level. Lumaye, Pinya, Shee, Quecha, Pido, Dinine. Lumaika, Messenzabu. Oh, Dilonga has solution. Piozearo, Gaune, Lume solution. Total of a June in a Jimmy solution, Gongju mayavu, so be the Dilum Messenzabu. Messenzare car, let the lop your ya and be your. Now Jama Bab Chip Chip, so be the Dilu Bones and Mune. Eddie Long and Mugu, soup be beer, loaded, loaded, below Joe Yaro, Magongju yare, no? Macongju yare. Pinyashimia jarro, sinsare. Oh, Dilunga has solution, no? Lome solution of Piozia gone, eh? No? Total level, a June in a beam solution of Macongju will be ma, so be the Dilu di de Cajero. Say tema, loaching be me level, malopi ow, sound seed, the jay may be the nilite, malop food. Arajamo, two has solution, Gongju yare. Dilomia swapiaga, Menjarepo, no? Rajamo hori, deadia longanga, below longano. Lome solution, no? Piosia gongne. Though the level a judia ninejaro, below ju yarado, Macongju yara. Hori, deadia longamuma solution, level mia swapiaga. Lumaye, pinya si, eh? Quecha biro, dinine, so biro, mia swapia, menjare. Now, Sedota Longa Sedota Longa, Sadagaro, Belo Longa, Murosian. Ati Bakerway, Mana Banga, don't in Sakaida, Mana, Ataya, Lao, Daddy. Sihano, Nauta Longa, the Muga. Lome so in level, Piosia Gongne. Now,
อโจเตยอนีเนี่ยဆိုလို့ရှင်လည်းပဲကောင်းကျိုးကိုဖြစ်စေနိုင်တယ်တဲ့ဒီလိုလုပ်ငန်းမျိုးလည်းပဲရှိတယ်အဲ့ဒီလုပ်ငန်းမျိုးကတော့ဘယ်လိုလုပ်ငန်းမျိုးတော့ဆိုလို့ရှင်တော့တရားဓမ္မများမိမိတို့တဲ့တွေပျော်ပျော်ပါးပါးနဲ့လုပ်ရတဲ့ကုသိုလ်လုပ်ငန်းနေတဲ့เนาะပျော်ပျော်ပါးပါးနဲ့လုပ်ရတဲ့ကုသိုလ်လုပ်ငန်းနေပျော်ပျော်ပါးပါးနဲ့ โซจาบาซุดิโลเตียพวยจีดิจิ้นบะเดเลุยาดาแล้วเปียวเสียก้องเนเลุไลเปลี่ยนน่อแล้วเปอโจจาแล้วเปบลูยาโดก้องจูยาเดปอเนาะเปียวๆบ้าๆเนซ้นลองพวยจีดิเลุเตอหลู่พวยจีดิเลุเตไอ้หลู่โรงงานนี่มาโซโลชิงแล้วเปอ๋อเลุตอแล้วเปเตียวเนเตียวเนาะฉิฉิคิงๆจิญๆนานาเปียวๆซุซุเนเปียวเสียก้องไลตาเนาะ อโจอนีเนี่ยจ้ะတော့แล้วเว้ยก้องจูยะเดดิโลลงงานမျိုးတွေကလည်းပဲလောကမှာရှိတယ်เนาะအလူပွဲတွေဘာတွေအတူတူလောက်ကြတယ်တရားဓမ္မတွေဘာတွေအတူတူနာကြတယ်အဲ့တော့ဗုဒ္ဓဝေယဝေစာတွေအတူတူလောက်ကြတယ်เนาะတရားစာတွေဘာတွေအတူတူဟောပျော်ပျော်ပါးပါးနဲ့ပျော်ပျော်ပါးပါးနဲ့ရွတ်ကြတယ်ဆိုကြတယ် ဥမာဖရာတို့ဘာလို့ရှိမယ်ဆိုလို့ရှင်ဖရာကိုတို့တွေတွေသွားပြီးတစ်ခါကျတော့တပြည့်စီလဲကြမယ်။ဩသွားပြီးတော့လှုပ်ကြ။ဖရာဟောမှာမှုမွေးကြိုင်ကြိုင်ပန်းနေပါလေသွားပြီးတော့အတူတူတင်ကြတယ်။ဖရာစီမိတို့ဘာလို့သွားပြီးတော့ပူဇော်ကြတယ်။အဲ့လိုလုပ်ငန်းတွေဟာဆိုလို့ရှိရင်ပျော်စရာလည်းပဲကောင်းတယ်အကျိုးပေးပြီဆိုလို့ရှင်လည်းပဲကောင်းကျိုးကိုပေးတယ်တဲ့မြတ်စွာဘုရားက။အဲ့တော့ဟောဒီစတုထ လုပ်ငန်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘလို့မိန့်ကြတော့ဆိုလို့ရှင်။ဂျဟန်တို့ဟောဒီစတုထလုပ်ငန်းဟာဆိုလို့ရှင်လေတဲ့။နံပါတ်၄လုပ်ငန်းဟာဆိုလို့ရှင်။ပျော်စရာကောင်းတဲ့အတွက်လည်းပဲလှုပ်တင်တယ်။အကျိုးတရားအနေနဲ့ကြတော့လည်းပဲကောင်းကျိုးရတယ်။ဒါကြောင့်မို့လည်းပဲလှုပ်တင်တယ်တဲ့။အဲ့ဒါကြောင့်မို့ နှစ်ဖက်လုံးကဘယ်ဘက်ကကြည်ကြည်လှုပ်တင်တဲ့လုပ်ငန်းပဲဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတယ်။အဲ့တော့ကဦးဇင်းတို့တက္ကရာမမြတ်စွာဘုရားမိန့်ကြားထားတဲ့လုပ်ငန်းဘယ်နှမျိုးရှိတာလဲတော့၄မျိုးရှိတယ်။အဲ့ဒီ၄မျိုးကဘာလို့ဆိုရင်နံပါတ်၁ကလှုပ်ခြင်းစရာလည်းပဲမရှိဘူးလှုပ်ပြန်တော့လည်းပဲ မကောင်းကျိုးကိုဖြစ်စေတတ်တဲ့လုပ်ငန်းအဲ့ဒီလုပ်ငန်းမျိုးကဘယ်လိုလုပ်ငန်းမျိုးတုံးဆိုရင်ကြောက်ကြောက်ရွံ့ရွံ့ထိတ်ထိတ်ပြပြနဲ့လုပ်ရတဲ့မကောင်းမှုအကုသို့လုပ်ငန်းတွေကိုခေါ်တယ်နော်နောက်နံပါတ်နှစ်လုပ်ငန်းကတော့လှုပ်ခြင်းစရာတော့မကောင်းဘူးလှုပ်မယ်ဆိုလို့ရှင်တော့ပါတော့ကောင်းကျိုးရတယ်အဲ့ဒီလုပ်ငန်းကတော့ဘယ်လိုလုပ်ငန်းမျိုးတုံးဆိုလို့ရှင် သူများမတ္တရီစရာဂျွန်စရာကောင်းတာတွေကိုတန့်ရှင်းရေးလုပ်ရတဲ့လုပ်ငန်းမျိုးပေါ့ကုသိုလ်လုပ်ငန်းမျိုးအဲ့ဒီလုပ်ငန်းမျိုးဟာဆိုလို့ရှင်လှုပ်ခြင်းစရာတော့မကောင်းဘူးသို့တော်လည်းပဲကောင်းကျိုးကိုရစေတတ်တယ်ကောင်းကျိုးကိုရစေတတ်တယ်မြတ်စွာဘုရားကဟောဒီလုပ်ငန်းမျိုးမှာလူမိုက်ရဲ့ပညာရှိကိုခွဲခြားပြီးတော့သိနိုင်တယ်လူမိုက်ဆိုတာကဒါမျိုးလုပ်ငန်းတွေမလုပ်ဘူးရှောင်ထွက်တယ်ပညာ
Number don't long at all. Low me solution, Piozia, Kaune, Totalabe, a Judia, Jarobaro, Macon, Jugo, Yama. Eddie long, Aragarabalo long and own solution. A pure the warm you need a lode, Macon mu acudo long and long me solution, Pio Jare, a Judia Jaro, Macon Jugo, Yar. Hori number don't long and you must solution level Lumaye Pinyashi Sorao, Quechapiro, Tinine, Lumai Soragaro, Dilo long and you go. She will win my sense of She will my sense of an lolose, pure ya, be your sobido, mean ye, shay ye, load that day. Todo, a judia yare car, Macon jugo yare, no? Taga ye long tare, a say ye, tawatalo, po, tilo acuto longan ye, no? Number lil longan jaro. Low mess solution leve, pure sea, gowne, swin lansia, gowne, low beam me solution leve.
ကောင်းကျိုးကိုရရှိတတ်တယ်အဲ့ဒါကတော့ဘယ်လိုလုပ်ငန်းမျိုးလို့ဆိုရင်ပျော်ပျော်ပါပါလုပ်ရတဲ့ကုသိုလ်လုပ်ငန်းတဲ့လုပ်ငန်းဘယ်နှမျိုးလဲတော့လေးမျိုးရှိတယ်အဲ့တော့ဒီလုပ်ငန်းတွေထဲမှာများစွာဘုရားကနံပါတ်1လုပ်ငန်းရဲ့နံပါတ်3လုပ်ငန်းရဲ့မှာလူမိုက်ရဲ့ပညာရှိရဲ့ဆိုတာကိုခွဲခြားပြီးတော့သိနိုင်တယ်ဆိုပြီးတော့ဒီလိုဆိုထားတယ်အဲ့တော့ကဥစဉ်တော့တက္ကရာမှာများလ
ตัวเย่ลงงานงูก็เข้าไปอย่างนี้เลยที่รู้ที่ยามาบ่เนาะตัวเราไปโดนนี่เลยลงงานงูไปจีบโดนดีบ่กูหาลูไม่เป๋ดีบ่กูหาปัญญาสีเป๋สบิดอ่ะเข้าไปจับไปโดนไม่ได้ไหนมึงละที่ไหนเนี่ยปะยาสวาพยากรโอ้เอ็งก็โดนตีกันนี่บัดเทมาร์ดลูไม่ยังมาตาดีกว่าเปียบจ่าทาลูไม่ยังมาตาสระปารีโดนสวย ดูสิ่งที่ได้สิ่งที่จะไล่ไปสู่โลกนี้แล้วมาเก่าหนาเวจันเนาะตุ้มยาวกับลูดูขับไปยาวมาเลยเนาะอะไรรู้ไหมมาเก่าหนาเวจันเนี่ยดูปฏิทินปฏิทินเนาะย้อนไล่ไปสู่โลกนี้แล้วมาเก่าหนาเวพี่อะไรตัวว่าเปียสีอะเปียสีจอมเวพี่อะไรดูกระดาษกามาการีลูกยามีสู่โลกนี้แล้วมาเก่าหนาเว เล่าเด้เจ้าโน่เลยเป็นมะก้าวนาเจ้าเนี่ยพี่เราเลยเป็นมะก้าวเนี่ยสักกับพี่เราเล่าโตเลยเป็นมะก้าวนาเล่าเด้ที่เราพูดกันอยู่ไปแล้วลูมาดเนาะปัญญาชีจะได้ใครรอตัวสิ่งที่ได้สิ่งที่เจ้าโน่เลยเป็นก้าวนาเจ้าเนี่ยตัวปฏิทินปฏิทินพี่เราเลยเป็นก้าวนาพี่เราเลยตัวกระดาษกามาการีเล่าโตเลยเป็นก้าวนาเล่าเด้ ที่เราพูดกันอยู่ส่วนใหญ่เราปัญญาชีลูไม่เป็นปัญญาชีอ่ะมาดาริกาดาริเวสอบิดอ่ะที่เราเมนจ้าบิดอ่ะทาร์เออเราอุจินอ่ะแต่การมามีมีดอ่ะด้วยลูไม่เป็นปัญญาชีอ่ะกูที่เราเข้าใจบิดอ่ะดีบิดอ่ะมีมีดอ่ะด้วยกูทายเลยว่าลูไม่มีมาพิยาอ๋อปัญญาชีมีพิยาอ๋อมีมีดอ่ะด้วยกูทายเลยว่าลูไม่ได้ด้วยบิดอ่ะนี่มันสุรเชนเชียงชาบุปัญญาชีมึงก็ด้วยมันสุรเชนปองเตียนบุตาติทาบุลูอัดเดตติทาบุลูอัดเดลูไม่เนี่ยปองมันสุร
ตะกาละมาเมียดีนาซีสรปู่พี่รอติมาพอ Lumine a pounding loaded bogo, so be the gay as they are pitted. Then he up in Biomas on your hurry, Lumaga, Magonju, Magona, Lotama, Soloshi. Do ne pounded with, do leve palma, so be don't know. Show yaw, kay yaw, a show yaw, now yaw, my pia da pula, pia da de, da yamu. Nabigo penet tome, Soloshi, eh? Hurry, pet leve. Now, so a nezo, a nan, or nan, ave, hold on. The Yamo Lumine Baume Soloshi, Eri Boku, Goran Lumine, my pure own dama, Naga, the Nayemo Baumavagua. So we do. Do ye a mujining, Amajai Babu, so we do. Dilu so oh no, Piatana Pilamasin, do Goran Mapa, when we do Pishiara, Mashibula, Shide, Magone, and Nan, or Swear Ave, no? Pinyasi jaro. Dagarin sapalatina yonero uba neseti. Padabi duraviva wayandi ewon di ruba diwana. Ubama apim yome solution. Alondea, mui chine. Sabe bando, mia libano, no? Dipping pan a mu mu po. Penetote. I look penetobi, so in Dagara mamia.
ဖက်ကိုယ်တိုင်ကတော့ပန်းမဖြစ်အောင်တော့အဲ့ဒီဖက်မှာမွေးချိန်နဲ့အနံ့နေမဆွဲဘူးလားဆွဲတယ်ဒါကြောင့်မို့ပညာရှိလူလိမ္မာနဲ့ပေါင်းပြီဆိုလို့ရှင်အဲ့ဒီပေါင်းတဲ့ပုဂ္ဂိုလ်ဆိုလို့ရှင်သူကိုယ်တိုင်ကဒီလိုပညာရှိလူလိမ္မာနဲ့ပေါင်းတဲ့ခါကျတော့ပညာရှိလူလိမ္မာရဲ့အမှုအကျင့်တွေသူ့ရဲ့တဏ္ဍာမှာရလာမယ် တချို့အကျင့်တွေကိုယ်ကိုယ်တိုင်မကျင့်နိုင်အောင်တော့ပညာရှိသူတော်ကောင်းနဲ့ပေါင်းတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ဒီလိုချီးမွမ်းခံရတယ်သူ့ကိုအကြောင်းပြုပြီးတော့ပညာရှိကိုအကြောင်းပြုပြီးတော့သူ့မှာဆိုလို့ရှိရင်လည်းပဲကောင်းကျိုးတွေရလာနိုင်တယ်ဆိုပြီးတော့ဒီလိုပြောတယ်ဒါကြောင့်မို့လူမိုက်ရဲ့ပညာရှိဦးဇင်းတို့တည်းတွေခွဲခြားပြီးတော့သိပြီးတော့လူမိုက်ကိုဝေးဝေးရှောင်ရှားဖို့လိုအပ်တယ
chúa cha phụ lũ ạ tế lũ mạch đi ạ tòa yà lãng hạ sổ đô chinh mà con nè ạ bè đô kỳ đi về phía tế bình nhà chí đi ạ tòa yà lãng hạ sổ yên con nè đô kỳ đi về phía tế sổ bì đô lũ tì bì rô lũ bình nhà chí mẹ phía ảo chúa cha á thục nà nhạ và sĩ công tà tì Namo Tathāṁ Paitavā Esa Vītāṁ Tāpāṁ Tammuhatāṁ Āsaramaranti Divāvo Nivānāyāntu Tātavo Esa Tathāṁ Tōngyā Shisatakuni Yattu Tāyāṁ Pyādhu Lāvi Yongāyani Nyāyāṁ Mīngalā Kākālā Tammayā Nāy Namo Tathāṁ Lopā Tola Moha Sita Kimyauchi Lūmāyne Pinyāshī Khwechā Nīlu Suratyā Yesīgu Bhaidhava vanda shimbya tau jaya na jaya kundo chao Vitan tavan pusa nyena kileta asaya tau huda miyati Tamuhatan muhatu pencha vatun yema dinte geto Kinsin lun piao pimiyao ang pepiao apasitari Asara maran o jinle kwanna jinle kinti jinle shintato Titi bhavon kileta hu apu kati inye inya sipi pitato Nivanam Nivan Loko Imyudodo Tadavo Diya Chikin Sikang Vinyat Turo Simpa Yita Amya Dodi Shandu Parami Sin Zin Min Te Min Yui Malin Pondi Sayyak Domu Nanya Vasi Gom Tati Luôn với tôi sự nhà của Luraya bay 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 bay